big fan ပေါ့နော်။ဒါဆိုလည်းငယ်လေးတည်း IC မျောစင်ကျွန်းတော့တိုးတယ်ဆိုရင်တိုးကြည့်ပြီးတော့กว่าတွားကြည့်ခဲ့ရအောင်ပေါ့နော်။ဆိုတော့ IC ဆိုအရန်ကြိုက်တယ်။ Gothic Rock ကိုဘယ်လိုပြောမလဲ reference ယူပြီးတော့ဆိုရဲဆိုရင်မဖြူဖြူကြောတင်းလို့ပြောလို့ရမှာနော်။အဆိုဟန်เนี่ย Gothic Rock ဘက်ကိုတွားတယ်ဆိုတော့အမောက်လည်းကြိုက်တယ်ပေါ့။နော်လွန်ခဲ့တဲ့6နှစ်9နှစ်ကဆိုတော့တရုတ်ဆောင်တဲ့ဟန်ပန်ရောမျက်နှာပုံစံအနေထားအရာတွေရောကွာသွားမယ်နဲ့တူပါ Phobia Phobia ရဲ့ခွဲခွာခြင်း Phobia ရဲ့အိမ်မမြတ်ဟာ Phobia ရဲ့အိမ်မမြတ်ဟာ Phobia ကိုခွင့်လို့ပါသည်ခါကြောင့်ပြရလို့ရှိနေတယ်ခုကြည့်သဘောပေါက်ခဲ့ပြီပါစီရပါတော့ဒီကားအသစ်တွေကို launch လုပ်တဲ့ပွဲလေးကိုရောက်နေရပါအခုဒီတစ်ခေါက်အသစ် launch လုပ်မဲ့တဲမှာပေါ့နော် EV လေးပါတယ်ပေါ့နော် Arc Fox ဆိုပြီးတော့ဒီ BIC ကနေပြီးတော့ဒီအဲ့ under BIC ပဲဒါပေမဲ့သူက Arc Fox ဆိုပြီးတော့အသစ်ထွက်ထွက်တဲ့ဟာလေးပေါ့နော်ဒီကားလေးဆိုလို့ရှိရင်တော်တော်လေးကိုလည်း modernize ဖြစ်တယ်ပြီးတော့ဒီ2024ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ function တွေကလည်းအရန်ဟိုအရန်ကောင်းတယ်ပေါ့နော်ဥမာဆိုလို့ရှိရင်ဒီကားထဲမှာဆို massage တွေပါပဲပါတယ်ဒါဆိုလို့ဆိုရှူတင်မှာပဲအမြင်နဲ့ကားပေါ်မှာပဲတစ်ခါကြိုင်နားရတဲ့ခောက်တွေရှိရယ်ဆိုရင်အဲရှူတင်မှာညောင်းလို့ရှင်တကူတကအဝေးသွားဆရာမလို့ပေါ့နော်ကားပေါ်မှာတက်ပြီးနှိပ်လိုက်ရုံပဲပေါ့နော်ဆိုတော့အဲ့အလေးကိုသဘောကျတယ်နောက်တော့ဒီ seating မှာအပူအေးပါတဲ့ဟာလေးတွေကိုသဘောကျတယ်ပေါ့နော်အပူအေးကိုထိန်းညီးပေးရယ်ဒါဆိုလို့ရှင်အေးအေးကြောက်ပေါ့နော်အေးအေးတဲ့တိတ်မခံနိုင်မမေဆိုရင်မမေကြတော့အေးအေးကြိုက်တယ်အဲ့လိုမျိုးဆိုရင်တာမီးယောက်ကကားပေါ်မှာတစ်ခါကြိုင်မမေချမ်းတယ်ပေါ့နော်ကိုကကိုချဲလို့ရှိရင်ကိုတယောက်တည်းဒီ seat ကိုပဲ heat လုပ်လိုက်မယ်ဆိုရင် heater ဖွင့်လိုက်မယ်ဆိုရင်ကိုကလည်းမချမ်းတော့ဘူးဘေးကထိုင်တဲ့လူကလည်းအထူးတည်း air con shop ပဲကြာမလို့တော့အဲ့လေးကလည်းအဆင်ပြေတယ် IC ရဲ့ big fan ပေါ့နော်နည်းစွာလေးငယ်လေးတည်း IC မျောစင်ကျွန်းတော့ဒီပေါ့နော် show တွေဆိုရင်တိုးကြိတ်ပြီးတော့ကွာတွားကြည့်ခဲ့ရအောင်ပေါ့နော်ဆိုတော့ IC ဆိုအရန်ကြိုက်တယ်IC တချင်းနေဆိုရင်ပေါ့နော်ဦးလေးဖြူတို့အငဲတို့တချင်းနေဆိုတော့ရှင်နေမရတဲ့တချင်းဆိုတာခက်ရှာရှာပဲပေါ့နော်ဆိုတော့ကိုကိုရိုင်းကလည်းသူတို့ရဲ့ big fan ဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့ performance တွေကလည်းကိုကိုရိုင်းမကြည့်ရကြဘူးဆိုလေအဲ့အဲ့လေးကိုလည်းရင်ခုန်နေပေါ့နော်တို့တို့တို့ကြားပြီနဲ့ဆိုဆိုအဲ့တသေးလေးပဲရှိသေးရဲ့ကလေးပဲရှိသေးရဲ့အဲ့တော့ဆိုမျောစင်ကျွန်းတို့မှာ show တွေပါလေလုပ်တယ်အဲ့လိုမျိုးဆိုလို့ရှိရင်အကုန်လုံးတိုးကြိတ်ပြောပေါ့နော် ticket တွေပါလေအဲဝယ်ပြီးလို့ရှိရင်ဒီဝင်ဖို့အတွက်ကအပေါ့ဝဝင်ဖို့တော့ dancing IC show ဆိုတော့အရန်လူများရလေအဲ့လိုတိုးကြိတ်ပြောပေါ့နော်ငငယ်တော့ဦးလေးရင်နဲ့အတူတူပေါ့အဲ့လိုသွားကြည့်ကြရပေါ့ IC ကအကုန်လုံးတော့ကြိုက်တယ်ဒါပေမဲ့ဦးလေးဖြူနဲ့ဦးအငဲသချင်းတွေကိုပို့ပြီးတော့ကြိုက်တယ်အဲငယ်တဲ့ကအရင်အပေးခဲ့ရပါတော့နော်။နောက်ဆုံးတော့လေထူးဆန်းတဲ့ငငယ်တော့ကလည်းဆိုတော့ rock ကြိုက်တယ် rock အပြင် gothic rock ကြိုက်တာပေါ့နော်။အဲဒီညီမနိုင်ငံမှာဆို gothic rock ကတိတ်ပြီးတော့မဆိုကြဘူးလေ။ gothic rock ကိုဘယ်လိုပြောမလဲ reference ယူပြီးတော့ဆိုရဲဆိုရင်မဖြူဖြူကြော်သိန်းလို့ပြောလို့ရမှာနော်။မဖြူဖြူကြော်သိန်းပထမ series ထွက်လာတဲ့အချိန်မှာမဖြူဖြူကြော်သိန်းဆိုလို့ရှိရင်ဒီအဝတ်စားစီရင်ပုံတွေသူဆိုတဲ့ပုံစံတွေဟန်နေကအဆိုဟန်နေက gothic rock ဘက်ကိုသွားတယ်ဆိုတော့အမအကိုလည်းကြိုက်တယ်ပေါ့နော်။ဆိုတော့ကိုယ်ငငယ်တဲ့အဲ gothic rock တို့ rock တို့ဘက်ကိုကြိုက်ခဲ့ရဆိုတော့လေဒီ IC ဆိုရင်လည်းအရင်ကြိုက်တယ်။ဦးလေးဖြူကြတော့ဘယ်လိုပြောရမလဲသူက rock တချင်းဆိုရဲဆိုပေမဲ့သူ့အတန်းအရင်ကိုယဉ်နေမှဟိုစူးတင်အရင်ဖြစ်တယ်ပေါ့နော်။တချင်းနားထောင်လို့ချင်းအတန်လေးအရင်ဟိုညင်ညင်ညောင်ညောင်နဲ့အဲ့လိုအရင်ချိုတယ်အတန်ချိုတယ်ပေါ့နော် rock ကိုအတန်ချိုချိုလေးနဲ့ဆိုနေတယ်နော်ဦးငယ်ကျတော့ဦးငယ်ဆိုတဲ့ဒီ style လေးပေါ့ဒီစီစီလေးအဲ့လိုမျိုး style လေးကိုကြိုက်တာပေါ့နော်ဆိုတော့အဲသူတို့တချင်းနေဆိုရင်နားထောင်လိုက်တိုင်းရင်ထဲကိုရောက်တယ်စသားကြီးလည်းအရန်ကောင်းတယ်ဆိုတော့ဒါမေ့မရတဲ့ legend ဒါကတော့အနုပညာဝန်ဆောင်အရန်ပြည့်တယ်နောက်တော့ဒီအနုပညာပေါ်မှာထားတဲ့သူတို့ရဲ့လိနက်မှုနဲ့ဒီစူးစားအထုံးမှုလို့ထင်တယ်ပေါ့နောက်တော့ကျတော့သူတို့ရဲ့စမ်းပေါ့နော်ဒါဒီလိုမျိုးပေါ့ဟိုဘယ်လိုပြောမလဲအကြ ాయి ရေရှည်တည်တတ်မှုဆိုတာတော့မလွယ်ဘူးပေါ့နော်ဆိုတော့လေကိုကိုရိုင်းကလည်းသူတို့ရဲ့ဟိုတကယ်ဟို big fan ဖြစ်ခဲ့တော့လေဒါမဆမ်းပါဘူးကိုလည်းအရင်ကအားပေးခဲ့ရတာဆိုတော့ခုချိန်ထိအောင်မြင်ရဲဆိုတာလည်းမထူးဆန်းပါဘူးဦးလေးပြူအဲဦးငယ်တို့တချင်းနေနဲ့ပိုးပန်းတာတော့မရှိခဲ့ဘူးကျောင်းတော့ကျတော့ CD ခုတ်တက်ခစ်တယ်အဲ့တော့သိမလားဟို CD လေးမှာကိုကြိုက်တဲ့တချင်းလေးတွေကို MP3 format လေးနဲ့လို့ခုတ်ပြီးတော့ကောင်မလေးတွေကိုကြောင်းနေခစ်ဆိုတော့အဲ့လေးတော့မိလိုက်တယ်ဒါပေမဲ့ဟိုဦးလေးယူတော့တချင်းနဲ့တော့မဟုတ်ဘောက်တချင်းနေနဲ့တော့မဟုတ်ဘူးအဲ့လို hip hop ကိုမှနိုင်ငံခြား hip hop တချင်းလေးနေပေါ့အဲ့လိုမျိုးလေးပေါ့ R&B လေးပါလေးပေါ့ရှင်ပုံမှန်လေးတော့လည်းလဲဝဲသွားတာဒါပေမဲ့နဲ့စုကလေးအမှန်တမ်းပြောရင် music ဆိုရင်တော့အကုန်ကြိုက်တယ်
hip hop lai chai de r&b lai chai de kwa music ko akon lon ko wa kaung ne so akon na thong ne de ma ro pa ba de alo feedback dia ro blue bian cha le so ro di ka li ya bo no ho zalan li le kaung ne zai ai li le kaung ne bo no teu saung mu pai ni le ho praitat de ni ne a ya chin ne cha ye lo ho comment ni ma bo no na si tui ya ba de ai to le na si ji si mya yi tu ma de naw le di that bo no a mya yi pu chu sa twa ba au me ku ku ko wa ro chi lo shin no a ne ko lo ae chat dia ro myin ni ya bo no da mae praitat dia chit de myelon ne chi pi de ko ye di ho kaung kwet le ri tu ra phaw pi ra pyo pi de kha cha ro wan da ya ba de hoh အဲ့တော့ကျတော့တော်တော်ကြာသွားပြီเนาะလွန်ခဲ့တဲ့6နှစ်9နှစ်ကဆိုတော့တရုတ်ဆောင်တဲ့ဟန်ပန်ရောနောက်တစ်ခုကျတော့ဒီတရုတ်ဆောင်ပေါ်ဒီတရုတ်ဆောင်တဲ့အပိုင်းမှာကိုယ့်ရဲ့ experience ရောကွာသွားပြီနောက်တစ်ခုကျတော့အသက်အရွယ်မတူတဲ့အခါကျတော့ဒီမျက်နှာပုံစံအနေထားအရာတွေရောကွာသွားမယ်နဲ့တူပါတယ်ဟုတ်အဲနောက်ဆုံးကျတော့ပေါ့နော်ဒီခန္ဓာအပိုင်းနဲ့ဒီမျက်နှာတော့သူခင့်တဲ့အလိုက်ပေါ့နော်ခင့်တဲ့အလိုက်ပေါ့နော်အမြင်ဟိုခေရဦးမှာဆိုအရင်တော့ဆိုခစ်ဆိုလို့ရှိရင်မျက်နှာဖောင်းဖောင်းလေးတွေကိုချစ်တဲ့ခစ်ပေါ့နော်လို့ရှိရယ်။ဒါဆိုတော့ခစ်ကြောင့်မျက်နှာဖောင်းဖောင်းလေးတွေပါလေးဆိုရင်တိတ်ပြီးတော့ဟိုခစ်မစားတော့မျက်နှာဆိုရင်ချက်ကန့်နေမှာရယ်။အဲ့လိုမျိုးဆိုအစာတောက်တွေနဲ့ထင်းရတာရှိရယ်ပေါ့နော်။ကျွန်တော်တော့အထူးတလေအထူးတလေတော့ကျွန်တော်တော့မရှိပါဘူး။အရင်ကအထူးတလေပြောင်းလဲတာရှင်းတာလည်းမရှိပါဘူး။ဒါဆိုမျက်နှာတွေပါလေးဆိုရင်လည်းပြောင်းလဲထားတာဘာမှမရှိဘူး။ surgery ပါလေးဆိုလည်းလုပ်ထားတာဘာမှမရှိဘူးပေါ့နော်။နည်းနည်းပါးပါးပဲဒီ skin care အပိုင်းနဲ့ဒီလိုအပ်တဲ့အပိုင်းလေးတွေကိုပဲချိန်ခဲလို့ပြတာမျိုးရှိတယ်ဟုတ်ဒါကတော့သူ့အရွယ်နဲ့အလျောက်ပေါ့နော်ပြီးတော့ဒီ gym နဲ့လည်းဆိုင်မယ်အရွယ်နဲ့လည်းအလျောက်တော့သူရှိထိုက်တဲ့ဟာလေးရှိတယ်ကြည့်ကောင်းတယ်ဆိုရင်လည်းဆိုရရပါတယ်အဲ့နဆိုကနည်းနည်းကြောက်တတ်တယ်ပဲတဲမှာတော့ပါတာပေါ့နော်တခုခုဆိုတော်တော်စဉ်းစားရတယ်အဲ့နဆိုကလေဒန်ဒီနေဒန်ကိုအရန်ခံရတယ်ညနာသားရည်တွေကအရန်ကိုထိတ်ခဲလို့မှရတာပေါ့နော်နေတူတကွာကျတော့သပင်းတွေကိုအပူပေးရသလိုပဲပေါ့မျက်နှာကလည်းအမြဲတမ်းဒီနေတန်းနေလေးတန်းနေအမြဲတမ်းနဲ့ထိပြီးပျက်စီးတယ်ပေါ့နော်ဆိုတော့နေ့တိုင်းနေ့တိုင်းတော့ဒီ skin care ကိုတော့တိတ်ချလို့ဖြစ်တယ်အားတဲ့အချိန်တွေမှာဆိုလို့ရှိရင်လည်းဆိုအမြဲတမ်းဒေါက်တာအေကိုတော့သွားဖြစ်တယ်ပေါ့နော်အဲ့မှာ treatment တွေသွားလို့ဖြစ်တယ်လိုအပ်တာလေးဆန်နဲ့တိုင်ပင်ပြီးတော့ဒီ skin care ဘိုင်းကိုဘယ်လိုထိန်းသိမ်းရမလဲဆိုတော့တိုင်ပင်ဆွေးနွေးဖြစ်တယ်လို့ဖြစ်တယ်ပေါ့နော်နောက်ဆိုလေကိုပုံစံကိုအဲ့လိုမျိုးအားမလို့အားမရဖြစ်တဲ့တဲမှာတော့မပါဘူးဒီနောက်ဆိုပုံစံလေးကိုနောက်ဆိုကြိုက်တဲ့ပုံစံကိုကြိုက်တဲ့ပုံစံလေးနဲ့ကိုနေရပေါ့နော်အဝိစားဆိုလို့ရှိရင်လေကိုကြိုက်တဲ့ပုံစံမျိုးကိုဝတ်တယ်ပြီးလို့ရှိရင်ဒီခနာကိုဆိုရင်လေကိုကနည်းနည်းပြည်တာမျိုးမကြိုက်ဘူးဆိုရင်ကိုကအစာတောက်နဲ့ထိန်းတယ်ပေါ့နော်လို့ကိုကြိုက်တဲ့ပုံစံလေးနဲ့ကိုကိုနေပါတယ်ဟုတ်ဒါဆိုလို့ရှိရင်ပေါ့နော်ဒါအခုဆိုလို့ရှိရင်ဒီ BIC ကဆိုလို့ရှိရင်ဒါရက်တီလာတာဆိုရင်10နှစ်ကျော်လို့သိရတယ်ဗောနော်ဒီတက်နှစ်ပေါင်းများစွာနှစ်ပေါင်းများစွာဟိုအခုလို့ပဲရေရှည်အောင်မြင်စွာနဲ့ဟိုဟောဗောနော်ရက်တီနိုင်ပါစေလို့ပဲဆုတောင်းပေးပါတယ်